မင်္ဂလာမနက်ခင်းပါခင်ဗျာ။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှာ2022ခုနှစ်ဇူလိုင်လ9ရက်နေ့မနက်9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့မနက်6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အနှိမ့်ဆုံးအပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တို့မှာ25ဒီဂရီဆဲလ်ဆီယပ်89ဒီဂရီဖာရန်ဟိုက်စီနဲ့မန္တလေးမြို့မှာ29ဒီဂရီဆဲလ်ဆီယပ်81ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့မနက်6နာရီခွဲအချိန်မိုးလေဝသဂျူလူးမှာဖမ်းယောင်ရရှိတဲ့ပုံအရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်အထင်အထက်မှာတိမ်ထူထပ်နေပါတယ်။မြန်မာနိုင်ငံပေါ်မှာလည်းတပြည်လုံးလိုလိုမှာတိမ်အထင်အထက်မှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အော်အချိန်မှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာမုတ်တုံလေအားကောင်းရာမှာအားလုံးကောင်းနေပြီ။ကြံဘင်္ဂလားပင်လယ်အော်မှာမုတ်တုံလေအားကောင်းနေပါတယ်။မြမပင်လယ်ပြင်မှာမုတ်တမခွေမုန်တနေသားကင်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရံပန်ရံခါမိုးတက်လေပြင်းများကြာရောက်ပြီးလိုင်းချီပါမယ်။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအီကိုမိုင်40အထိတိုက်ခတ်နေပါလေ။မြဝကျုံပေါ်ရခိုင်ကင်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးတက်လေပြင်းများကြာရောက်ပြီးလိုင်းချီနေပါလေ။မိုးတက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနအီကို35မိုင်အထိတိုက်ခတ်နေပါလေ။လိုင်းအမြင့်မှာမုတ်တမခွေမုန်တနေသားကင်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာကိုးပေမှ73မိကန်းနဲ့မြဝကျုံပေါ်ရခိုင်ကင်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ10ပေမှ11မိကန်းရှိနေပါတယ်။ဒီကနေ့ညနေအထိခံမှန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးနဲ့ကယားပြည်နယ်တို့မှာနေရာကျကျဲစကိုင်းတိုင်းဒေသကြီးအပိုင်းမန္တလေးတိုင်းဒေသကြီးနဲ့နေပြည်တော်တို့မှာနေရာစိတ်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပ်ပိုင်းချင်းပြည်နယ်ရှမ်းပြည်နယ်ရခိုင်ပြည်နယ်အေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးပဲခူးတိုင်းဒေသကြီးကယင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံပြားမိုးတေချုံရပြီစကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းရခိုင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးချနေပါတယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်ဒီကနေ့ညနေထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ချမိုးတေချုံရွာပါမယ်အမြင့်စားမှုချိန်မှာ32ဒီဂရီဆဲဆီယပ်90ဒီဂရီဖာရန်ဟိုက်ရှိနေပါတယ်ရန်ကုန်မြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာလဲနေရာကွက်ချမိုးတေချုံရွာပါမယ်အမြင့်စားမှုချိန်မှာ32ဒီဂရီဆဲဆီယပ်90ဒီဂရီဖာရန်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခံမှန်းချက်မှာလဲနေရာကွက်ချမိုးတေချုံရွာပါမယ်အမြင့်စားမှုချိန်မှာ39ဒီဂရီဆဲဆီယပ်69ဒီဂရီဖာရန်ဟိုက်ရှိနေပါတယ်။နောက်နေ့ရက်တော့ခံမှန်းချက်ကတော့ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊တနင်္သာရီတိုင်းဒေသကြီး၊ရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊ကယင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးဆက်လက်ပုံနေပါမယ်။မြင်းကလေးသတင်းအနေနဲ့ကတော့ဒီကနေ့မနက်မြန်မာစံတော်ချိန်3ည3ညနာရီ3ည1မိနစ်38စက္ကန့်အချိန်မှာကဘာအေးမြင်းကလေးစခန်းမှာတောင်အနောက်တောင်ဘက်406မိုင်ခန့်ကွာဝေးတဲ့မြန်မာနိုင်ငံပြည်ပအဒမန်အိုင်လန့်စ်အိန္ဒိယရေဂျင်မြောက်လက်တီတို့10.84ဒီဂရီအရှေ့လောင်ကြီးတို့94.68ဒီဂရီအနက်48ကီလိုမီတာကိုဗဟိုပြု၍အင်အားရေတာစကေး4.8အဆင့်ရှိအင်အားအနည်းငယ်ရှိတဲ့မြင်းကလေးတစ်ခုလှုပ်ရှားသွားကြောင်းတိုင်းထွာရရှိပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှစ်ဖြာကျမ်းမှာချမ်းသာကြပါစေခင်ဗျာ